ဟာယာတိနာယာမကျောင်းတက်ကြီးရဲ့ဥတိပဒါနဆရာတော်ဗတ္တန္တတက္ကဝန္တတက်တိမေတ္တာပူဇာဆရာတော်အရှင်သူမြတ်ဗျာဒီဒါယကဒါယိကာမများအားတရားဟောဖို့ရအချိန်ကြာရောက်ပါတဲ့ဖြင့်တရားပဏိမောတုကြွရောက်တော်မူပါအရှင်ဗျာဓမ္မတပူဇံမဟာပိညဝေလောသံဃတပူဇံမဟာဘောဂဝေလောဘုရားမြတ်တန်ခါရကမြတ်တုကဥထိမှာပန်းစင်းရဲ့ဗုဒ္ဓမြတ်စွာသာသနာရောင်းဝါနေထက်နေပါစေဗုဒ္ဓမြတ်စွာသာသနာရှေးကြာအတွက်တည်ပါစေတတဝါမနဲ့၍တရားပြုချမ်းမြေ့တာယာရှိကြပါစေတတဝါအာလုံးမေတ္တာဖို့ရှင်ပြုံးတာယာရှိကြပါစေကောင်းမြတ်ချမ်းသာတဲ့ဒီမင်္ဂလာရှိကြတဲ့မြတ်ဗုဒ္ဓရဲ့ကာသတော်နဲ့2569ခုနှစ်လူတို့ဝါကောဇာတက္ကိရဲ့1389ခုနှစ်ဒဇောင်းလုံး9ကျော်တည်းရဲ့ခရစ်တက္ကိရဲ့2025ခုနှစ်နိုဝင်ဘာလ9ရက်မင်္ဂလာရှိသောညချမ်းချိန်ခါသမျှတွင်ရန်ကုန်တိုင်းဒေသကြီးမော်ဘီခရိုင်မော်ဘီမြို့နယ်ဗမာကုန်းကြီးရွာအုပ်စုကရိုင်းကုန်းကြီးရွာမဟာရာဏယာမကျောင်းနယ်ကြီးတွင်၌ကထေယုဒါယိကာဥဒ္ဒနိကထေယုဒါယိကာမတော်ရင်မြတ်၌သမီးမယူရမိုးရှင် USA ကောက်ဘရိုက် USA မိသားစုတို့ကထေယုတော်မင်္ဂလာအောင်ဝဲဓမ္မပူဇာတပင်ဒုတိယညအောင်ဝဲညခန္ဓာစုတင်များဖြစ်ပါလေရှင်ဗျာခန္ဓာမစတဲ့ဒီခန္ဓာစုတင်များတို့ပြင်ဖတ်ကြကြောက်ထားပြုပါရဲ့ဘ
တော်မူခဲ့၍တယောက်သားတန်ကြအပ်ပါလေရှင်ဗျာရည်တင်တဲ့နမောတတ္တသုံးကြိမ်တန်တဲ့မြတ်ဘတ်ပူဇော်၍ဓမ္မပူဇော်တဲ့ဒီတရားမြတ်မှရှိစွာဖုန်ခြင်းဖြစ်ပါလေရှင်ဗျာခန္ဓာစီခြင်းနဲ့တရားချစ်ခင်ဓမ္မမိတ်ဆွေတို့ချင်းတို့ကောင်းကောင်းတို့ဟာငါးပါးတိလချစ်တဲ့ဝေဒနာလေးဖြစ်ပါလေရှင်ဗျာခန္ဓာစီခြင်းတို့ဆရာတော်ဘုရားဓမ္မတရားတော်ဘာသာတော်ဖြင့်ဂရိတ်ဆယ်ပင်ကျောင်းလာလေမောင်ချမ်းမြေဆုံးမှာတရားတောင်းခြင်းဖြစ်ပါလေရှင်ဗျာခန္ဓာစီခြင်းလေးဓမ္မပူဇော်လူတော်မြတ်များစက္ကန့်ပူဇံပူဇော်ခြင်းဖြစ်ပါလေရှင်ဗျာခန္ဓာစီခြင်းမှာလူများမှုသူတို့ရဲ့ဒီဆက်သွင်းချအလားပေးဝေခြင်းဖြစ်ပါလေရှင်ဗျာခန္ဓာစီခြင်းကြောင့်ဗုဒ္ဓကာရဏံစိနံတိတေဟုသုံးကြိမ်ကံဉာဏ်ပြတ်ပူဇော်၍လူတော်ကတိလူတော်မြတ်ကအောင်ပွဲဓမ္မပူဇာတိပင်တရားအောင်မြင်စွာပြီးတော့ခြင်းဖြစ်ပါလေရှင်ဗျာသူဖြစ်ပါ၏ခန္ဓာစုတိများအစတင်ပြုပါရဲ့ဘုရားရှင်တော်ခြေတော်မူခဲ့၍တယောက်သားတန်ကြပါလေရှင်ဗျာအခန္ဓာစီတိတေယနမောတတ္တသုံးကြိမ်တန်ဉာဏ်ပြတ်ပူဇော်၍ဓမ္မပူဇာတိတရားဖွင့်လှစ်ခြင်းဖြစ်သည့်အတွက်ရန်ကုန်တိုင်းဒေသကြီးမော်ဘီခရိုင်မော်ဘီမြို့နယ်ဗမေဘုံကြီးရွာအုပ်စုကလိုင်းဘုံကြီးရွာမဟာနာရီနာမကျောင်းတဲ့ကြီးကထေလူတော်မင်္ဂလာအောင်ပွဲဒုတိယညဓမ္မပူဇာတိတရားဆရာတော်ဘုရားနဲ့ကွာတရားချစ်ခင်ဓမ္မမိတ်ဆွေပေါင်းတို့ကသဘောတတ္တသုံးကြိမ်တန်တဲ့မြတ်ဘတ်ပူဇော်၍ဓမ္မပူဇာတိခန္ဓာဖွင့်နေပေးပါရဲ့ဘုရားရှင်တော်ခြေတော်မူခဲ့၍တယောက်သားပန်ကြပါလိမ့်ရှင်ဗျာဆက်လက်၍ခန္ဓာစီရင်နေရတရားချစ်တဲ့ဓမ္မမိတ်ဆွေယူတော်မြတ်ပြောင်းကောင်းတို့ဟာငါးပါးတိကချင်းချင်းဒီတရားကြီးဖြစ်ပါလေရှင်ဗျာသူပြပါ၍ဆရာတော်ဘုရားထံတွင်ငါးပါးသောပစ္စည်းအတူညီခံယူကြရအောင်မနောတရာကလဖြင့်ဩကာသတော်ဒီပါညီညာပြပြပူဇော်တော်ကြပါဘုရားJaya Nidya
ဆုံးအကျိုးရဆုံးလာပြေဘုရားနေဆုံးရပညာတိယပိလေဆုံးယရဏဘုရားစိလာဘောမဟာတဏ္ဍေယသုတ်တေသတ္တောလာပြေဘုရားဟုတိအာယံကတိနဲ့ကြပြိုင်နဲ့စေတတိယံကစီဉာဏ်ဘုခက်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 ယယုံဘုကာစိတံဩဝတ္တမူလာတိတရားနဲ့ယရနာဘိယံနေသုံးရောက်သောအကျိုးဝါဒနာတိစတိနိကောနေဝေလာသနုတ္တယေတောယရဏဓမ္မစိနာဘောမဟာတကိတယသောဘုဒေဝတုလတိစတိတိအရှိဝကလတ္ထနာဘတ္တေဝေလမေနသုကြတယေသဗုတိအခေခါလသမယနာခက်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 စိသောဘောတောပုလာတိတရားနဲ့ယေရတာတရားနဲ့သုံးရောက်သောအကျုံးဝါသောလာကိုစနေနေသောဓမ္မစတိမောတိလေတောယေရဏသံဃာစိလာဘောမဟာတကိတရားသောမေဝသောလာကိုစနေနေမဟာဓမ္မစัจ जा တုတ်ဤဩဝိယပါမေယနာခက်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 ဖြစ်သောဘောဘတော်မူလာတိသံဃာမေယေရနာခက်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 ဖြစ်သောဘောဘတော်မူလာကြကုန်သောတရားမေယေရနာခက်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 ဖြစ်သောဘောဘတော်မူလာကြကုန်သောတရားမေယေရနာခက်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 ဖြစ်သောဘောဘတော်မူလာကြကုန်သောသံဃာမေယေရနာယေရနာမြတ်သုံးပါးသောယုတ်တေနံလက်သမုံယရှိခုကုသောကုသောမလယောကတောလိုက်ကြရကုန်သောအဘုသောဓမ္မပေါင်းသောပါပုတ္တိသစ္စုပ္ပန္နန္တရာညတ်ကြသောဘဝတံဘဝတံမှာအတ္တရှိခြင်းအစင်လာခြင်းသတ္တจิตခောအာတိခြင်းဉာဏ်ပညာကြည်ခြင်းဘုဒ္ဓဘုရားဘောဓိခြင်းမယတေတောယတုဘုံခေစီစေဥစ္စာရုပ္ပယတိခြင်းယမိတယတုဘုံခေစီစေဥစ္စာရုပ္ပိအကျိတခံမြတ်တိခြင်းဒီဟုသောကောင်းသောလောယအပြာပြာတဲ့ပိဋကတိကလာဘုဒ္ဓဘာသာကိုယ်တော်တဲ့သူတော်ကောင်းတွေရဲ့သံဃာဖြစ်တဲ့နိဗ္ဗာန်ကိုလွယ်ကူသောအကျင့်လင်းမြန်သောအကျင့်နဲ့တို့ကိုနမောပုညနာကြကုန်သောပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ကြပါစေ
ဒီကရဏေနာဘယကယသံဃာအပိသဗ္ဗအတုံမြတ်တရဏဂုံမေသဗ္ဗအတုဝေဝပိသတိယံအဝတ္တိကရောမြတ်တုသာရုတံကတဝံမကျိုးမပမပြောမကြအောင်သာသတိတရယဘုရားသောမေဒီဝါဝန္တာတိယကောအရဟံစီရောနိရောဓမောတိရောမောတိအတ္တအာတိနာမနိမယယောမဘောမတ္တတိတေယတုနေသမ္မာတိယဘုဒ္ဓကုဏပြေသောအတုနိုင်ကြကုန်ရာတည်းဆက်လက်ပြီးခန္ဓာစီစဉ်3ရဆရာတော်ဘုရားဓမ္မတရားတော်ကာလဖြင့်တရားတော်ပြည့်ဖြစ်ပါလေဆိုဗျာသူဖြစ်ပါ၏ဆရာတော်ဘုရားဓမ္မတရားတော်ကာလဖြင့်တရားတော်ပြည့်နိုင်ပါရန်ရိုင်းမကြီးကဂရိတ်ဆင်းခြင်းကြောင့်သာလျှင်မောင်ချက်ပြည့်တော်အားလေးစားစွာဖြင့်တန်ကြပါလေခင်ဗျာဆရာတော်ရှင်ဒီမဲ့ကြီးတရားကျွမ်းရောက်လာကြပါကုန်သောတရားနာပရိသတ်များ၏ကိုစားဘုရားတပည့်တော်မောင်ချမ်းကြီးဆောင်မှာသမ္မာရဏနဲ့ဓမ္မလာနဲ့ဇိညာတိဟူသောတရားတော်ဖြင့်တရားတော်ဖြင့်ပြုတော်မူပါဆရာတော်ရှင်ဒီမဲ့ကြီးတရားသမ္မာရဏဓမ္မလာနဲ့ဇိညာအလုံးစုံရှိသည်များဒါနာဘုရားများတွေဓမ္မရဏတရားခဲတဲ့အဖူရိပ်မှုဆောင်ထိန်ရောတရားလူပေးလူရခြင်းသည်ဇိနာတိအမြဲဆုံးဖြစ်ပေဟုဉာဏ်ငယ်ပါဠိအလရှိသည်နှင့်အညီဗန္ဒီတရားမိန်ဖောင်းကြီးစီ၍တွေ့နေသမျှတာရကကိုကေမယံမျိုးဆရာတော်အရှင်သူမြတ်ဗျာနေဘုရားရှင်ကလေးအမွေမပြေတန်ရာလေးမောတပည့်တော်မလူအားဓမ္မစီဝေထိန်တရှိခြင်းနှင့်ခပေဒုက္ခဘေကိယဟုလမ်းမှန်ရောပြသာနာတိလာသမထာဟု၎င်းဘုမတေပြ
သောကျေနဲ့ကိုယ်ကိုယ်ရဲ့လူတွေရောပါတော့တာတော့ဆောင်းတဲ့စစ်စစ်တဲ့ဘာသာကိုဘောတန်ကိုကြည့်အောင်ပြောရအောင်လုပ်နေအဝတ်ကိုကြည့်ရအောင်ဒီရိုးကိုကြည့်ရမဟာရာဇဂရမသံဃာဒီကြာရဲ့ကြာဥစ္စာကာမောလာရင်းနဲ့ဒီကြောင့်တဲ့မှာဘုရားမှာထားတယ်သံဃာတော်အရှင်ရပေါင်းပြီးတော့ဘယ်နာတာကြောင့်လဲဆိုတော့သံဃာကိုဘုရားယုံကြည်ပြီးတော့တဲ့သင်္ကန်းကြီးဆက်တဲ့လူညာပြီးတော့အောင်ဝဲကမတဲ့အတူတူနိုင်ကြတဲ့အဲဒီကဒီကံနဲ့အာမန်ကျော်နေတော့သာသမီမကြီးရမို့ရှင်ပြေသာအောင်ပါလားလက်စုလို့ဒီကတိရောတဲ့ခေတ်မှာဒီကတိရောပါအဲဒီကတိပေါ့ဒီလိုတော့တစ်ခေတ်မျိုးပေါ်အောင်ကြပါလားတဲ့အောင်ပွဲဆိုတော့ဓမ္မတော်နဲ့ဉာဏ်ရတာဆက်ပါတော့ဘုံဘုံရဲ့ဒီကျိုးရှင်အပေါင်းတို့ဒီကနေ့ပေါ်ကနေပြီးတော့ဒီလိုမှန်တော်လေးယေရှုခရစ်တော်ယေရှုဆက်ဆံရတဲ့အမှန်တရားမှာတော့ဒီဖြစ်ပါလေဒီရတဲ့အမှန်ကြီးဒီရတဲ့အာရပါကြအမှန်ကြီးဖြစ်ပါလေအမှန်ကြီးနော်ဒီဖြစ်ပါလေဘုံမှာတော့အမှန်တော့ဒီတဲ့ဘုရားနော်ဒီရတာတဲ့ဒီနော်ဆရာကြီးဝိပဿနာနဲ့ဆရာကြီးကိုအားလုံးကိုဒီဆက်တော့မှာဖြစ်ပါလေကွာဒီလိုဒီလိုကံနဲ့ဘုရားရဲ့ဓမ္မဒေသနာတွေကိုသိချာပြီးတော့အားလုံးဘာမှမသိဘူးတော့ဒီနားလည်ကြပါလေအကျိုးကတရားနာပြီးကောင်းတယ်လို့ဆိုဒီလိုလုပ်ဖို့ရတယ်တရားကောင်းတယ်ကအကျဉ်းလမ်းကြီးလာပါသည်အတရားတော်ဒီဓမ္မကျေသနာကိုသိသူမသိသေးမဟုတ်ကြတဲ့လူတရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားနေဝိနည်းဓမ္မကိုပလင်တော်ကနေပြီးတော့ဘုရားရဲ့ဂုဏ်တော်ရဲ့ချုံပြီးတော့ဘုရားမယ်အရောဂဓမ္မမိတ်ဆွေသူတော်တဲ့အပေါင်းတို့ကလက်တော်လေးရှိတတိပ္ပဘုရားဆရာတော်ကအတူတကွဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားနေရဲ့လို့စိတ်နဲ့အာရုံပြုပါဒီလိုအောင်ပွဲဆိုတော့ဒီလိုနဲ့ဘုရားနေအောင်ကာရနဲ့တရားဘုရားနေရဲ့ကိုယ်နဲ့ဘုရားမတေဝိစေယုံမေဇယသောတရောသေယယတတမံဝေရသတ္တကေရဝိစယမိကယဘုရားတော်ရဲ့ကိဉ္စရှင်ဝိကောင်းကျင်စင်သာအရှင်သာအလူအောင်ဝေဓမ္မတေဝတိပြပါတိတေယတတမံသောဗန္တိတုကုနိနယံဘဝေယယံမံရမရှိပါပဲတရားသဗ္ဗသံဃံကိုယ်ကိစ္စမတ္တပတိကမောငြိမ်းဘဖွေတုဧကေတုသာယယေဇယတောပါရမီစေဘောရဏသုံးခြင်းချက်တော်မလွယ်ပွေရန်မရှောင်းမဲရတဲ့အောင်တော်မူချသ
မတေတ္တိပဇာတိကနကမသရုယောအောင်ဘုရားအောင်တဲ့နတ်ကြဘုသနာတော်ဘုရားသတ်တော်ဒီမကံရောင်လည်းဘုရားကျမ်းမှာအောင်လားဆွေးနွေးတဲ့လူလူအောင်တော်မူရသော်ရအာဒီမအောင်တိကိအောင်ကျွေးတယ်အောင်ဉာဏ်ကြောင့်တရားတော်တို့ဒီဝိသေတောမဆောင်တဲ့အောင်ပါနေရအောင်ဒီအောင်ပါလို့အကျုံးနာနမောအောင်ဝိသေတောကိုယ်ကိုယ်အမြတ်ဆုံးပါစာရုတန်တရှိကိုဘုရားကရရပါစေမိမောင်သူကအောင်ကျွေးတယ်အောင်ညာညာဓမ္မပုဇ္ဇအောင်မဟောကြောင့်ဘုရားတရားတဲ့တရားတွေတော်နဲ့ကွာယနေ့မကိရှိကုသိုလ်ရှင်အာရုံကသူတော်သူတော်အပေါင်းသူတော်ကောင်းတို့သည်ဇေယမင်္ဂလာအောင်ရတ္တအောင်မဝိနေအောင်ဝိသေအောင်ရခြင်းရအောင်စိတ်ပါမိလာကြောင့်ရလို့ကိုကရာသေဝဝေခယုခြင်းယေဟတုမောယေတုသောအဘုံဘုံဘုအေဘုသူကေတောဘုဒေဝသောလောကကေတယောယေပုဂ္ဂောအရှင်မတိတရား
ကောင်းကစောင့်ရှောက်ကြပါစေသုံးပါဓမ္မဒေဝနတ်ဓမ္မကောင်းကစောင့်ရှောက်ကြပါစေဓမ္မဒေဝနတ်ဓမ္မကောင်းကစောင့်ရှောက်ကြပါစေဓမ္မဒေဝနတ်ဓမ္မကောင်းကစောင့်ရှောက်ကြပါစေဘဂဝတသသလောကတဟုတ်တိဘဝတုတဝရသတနံကိစ္စလောကိစ္စဒေဝရကံတုတဝရသတနတသဗုဒ္ဓမြတ်စွာဘုရားတော်မြတ်ကြီး၎င်းလောကတသသဗ္ဗနာတိမုတိကိုအာသအာလုံးသောတက္ကရာမအပေါင်းတို့၏၎င်းဟုတ်ကိလောကုလောကိငလိအကျုံးပွားတို့စီရင်ခြင်းသည်သဗ္ဗရာနိနေမြတ်မြတ်သတိသောကာလရမဘဝတုဘဝန္တုကောင်းကောင်းအထူးဖြစ်ကြပါစေကုန်သတည်းသဗ္ဗနံပိသဗုဒ္ဓမြတ်စွာဘုရားတော်မြတ်ကြီးကို၎င်းလောကံပိသသဒ္ဒနာတိတို့ဤကိုအားသာအလုံးသောတက္ကရာမအပေါင်းတို့ကို၎င်းဒီဝသမဒေဝနမနကောင်းသောပေါင်းတို့သည်သဗ္ဗရာနိမိဉာဏ်သတိသောကာလရိုင်းမှာရက္ခံတုရှင်ရပွေတယမံကင်းရောက်ချမ်းသာရအောင်ကောင်းပါမတေစောင့်ရှောက်တော်မူကြပါစေကုန်သတည်းဒီအလုံးစုံဆုံးဖြတ်တဲ့ဒီလာကိုထိုင်ရနော်တပတ်တပတ်ဒီလာကိုထိုင်နာကပြန်နာဉာဏ်ကနာစိုက်ပြီးတော့ဘုံဘုံတို့ကြည့်ပြီးဆက်တဲ့တရားပါတရားတွေရဒီလိုပါတရားတွေအကျဉ်းအောင်ဒီပါလာပြီးဘုံဘုံတို့တရင်ကျော်လာပြီးကျော်တယ်မှာဘုံဘုံတို့ကိုတတိပါပြီးတယ်နော်လာလာပြီးချတယ်တရားကြီးပါနော်ဘုံဘုံတို့ရဲ့ဘောကကျိုးတော်တော့ဘုနောင်စာလို့လည်းဆိုတော့ဒီကလာပြီးတော့တရားကြီးကရှိတယ်သွားပြီးတော့နော်ခန္ဓာကိုယ်ရဲ့ဒီလိုဟာကမှာဆောက်ချက်တာဒီလိုပလိုက်ကိုချက်ခဲ့တယ်ဆိုတော့ဟောပြီးသူ့ကိုမှာသွားပြီးတော့ဖဲထုတ်ပြီးတော့ဆောင်းရတယ်နော်ဘုံဘုံတွေသွားပြီးတော့အပိဓမ္မာပြောဒီလိုဟောဆရာနဲ့ဆရာဆိုတော့ဆရာမနဲ့မောင်ကျတဲ့ဆရာနဲ့ဒီလိုအဲ့ဒါကြာဒီလေသာအလိုပါလေဒီသာဝါလေနော်ဒီလိုသာဝါလေဒီကြာတယ်ကြောင်းကြတဲ့ဇန်လေးဒီခန္ဓာမှာယောဂဖြစ်လာတော့ကြောက်အောင်ဆိုပြီးဟောပြီးဖြစ်တာဒီကဘာလို့အောင်တာလဲနော်အဲ့ဒါကြောက်တော့ဒီလာပြီးရအလောကရောအလောကဓမ္မကိုဆိုပြီးနောက်ဒီလိုကြောင်းနော်ဇယင်းတို့ဒီမှာအားကိုးရတယ်ဘောကကျိုးတော်တော့အဲ့ဒါကြီးဥပမာဆိုတယ်အဲ့ဒီနာသုတ်တဲ့မှာရုပ်တော်ရဲ့တည်းကိုသိဖို့သိရတယ်လို့ရအဘိဓမ္မာတော့သိလို့သိရတယ်နော်ဒီလိုဒီမှာဆယ်ရည်တို့အကူရတယ်နော်ဘာလဲဘာလဲဒီလိုအကူရတယ်ပုဂ္ဂိုလ်နော်
လို့တော့အဲ့ဒါစေယုံမှာပိုက်လက်ကြီးနဲ့တကယ်ကြည့်ခန္ဓာကပြီးတဲ့ဒုက္ခရေဆိုင်ပြီးတော့ချက်တော်ရတယ်ဘုံဘုံတော့သွားပြီးတော့အားပြီးနောက်ကြဥဒ္ဒမရဲ့ဘောဓဥပဒကြီးအခါတော့မှရှိတော့တယ်နော်အားတော့ပြီးတယ်ဒီကြတဲ့ပညာလေးတွေပါပြီးဥပဒကြီးဥရှိုးများပါပြီးတော့အားပြီးတယ်ဒီလည်းပဲကျမ်းမာရေးနော်အကောင်းရှာလို့ကြည့်ရရေးပြီးတော့ဘုံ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 တို့အတိုင်းကျမ်းကျောင်းလာပြီးတော့ချက်ချင်းပြုတ်ဖြစ်နေတာဒါပေမဲ့ခန္ဓာရခန္ဓာကပြီးတဲ့ဒုက္ခတွေခန္ဓာရရင်ဘာရမှာလဲလို့ဒီလောကရမှာဘာရပါလို့လောကရမှာဗျာတန်ကောင်းကြတယ်ဘုံဘုံနဲ့ကံကောင်းဉာဏ်နာပရိသတ်တွေကကံကောင်းနေတာများတော့နော်ဒါဥစဉ်လေးရဲ့ကံတဲ့ဒီကဘုံဘုံကတော့နောက်တော့ကျတော့ဖြစ်နေတယ်အဲ့တော့နိုင်ငံတော်လာကျော်လို့ဘုံဘုံတို့ကလာကျော်ပြီးတော့ဘုရားကိုကြောင်းနဲ့ကိုဟောပြောတာလို့ရှိပါတယ်နော်အဲ့မဲ့ကံကောင်းနေဆိုတာပြောချင်တာကျမ်းမာရေးကောင်းကောင်းနဲ့ဒီပြင်ပေါ်ကဒီမိဘဒီပုံပေါ်လာကဒါရမတွေကိုပြန်ပြီးတော့တရားယူဦးခြင်းကျေးဇူးဆက်ခွင့်ကြတဲ့အတွက်ဘုံဘုံတို့ကံကောင်းလာဒီတော့ပြန်ပြင်ကြောင်းတော့မှလက်ကြောင်းပြီးတော့လောကနဲ့ဖြစ်နေရင်ဒီပြင်ပေါ်လောက်ပါလားဗျာဓမ္မပစ္စည်းတို့တော့ပြန်တို့တော့ပေါင်းနေတယ်ကျမ်းမာရေးကောင်းတဲ့အတက်ကြောင့်ဒီဝိမန်ကြီးရဲ့ကိုရာဇနာအကကျောင်းတော်ကြီးရဲ့ကိုလာပြီးတော့တရားအမှုခံနိုင်ပါပြီဟုတ်တယ်မလားဗျာဘာဖြစ်လို့လဲလို့ပြောရင်ကျမ်းမာရေးကောင်းလို့ဘာဖြစ်လို့လဲကျမ်းမာရေးကောင်းတယ်ကျမ်းကောင်းတာလေဟုတ်ပြီလားဒီလိုကျောင်းကပို့တပါနော်ဒီကဲဒီလာလို့ပြန်ပါနော်ဒီရအရင်ကတော့တရားရည်ပိုင်းလာပြီးပြန်မှာပေါ့ဆွဲရတယ်ယနေ့ကလည်းဦးဇင်းတို့ရဲ့အရင်းကြီးဥတော်မှာစားရနော်အကျော်လေးနဲ့အဲ့ဒါဘိုက်အောင်တယ်ဆိုပြီးတော့ဦးဇင်းတို့အဲ့ဒါကြီးရမော်ဘီစီမှာလက်ပတ်ချဘုံဘုံပြနောက်လာတော့ပြဒီလိုလိုတော့ပြအဲ့ဒါနဲ့ဒီကပရိုက်ကကြီးငယ်တွေနဲ့ဦးဇင်းတို့ဒီကတာနဲ့ဘုံလေးပါဘာလို့ဒီနဲ့ပေါ်ပြီးပြောတာဥပကနဲ့တော့ဘုလို့တော့တိရိစ္ဆာန်အောင်ကြတိရိစ္ဆာန်ကလည်းတော့ခံတော့အဲ့ဒါရံမိုးစေးကိုဖို့အဲ့ဒါသွားလိုက်ပြန်ဒီနေ့ခုနနာရီကိုရောက်သွားရဒီမနီးရလေးဒီမှာဓမ္မဗုဒ္ဓပြီးတော့ဆက်တာတော့ကျင်းဒီနိုင်တော့ထားပြီးတော့အားနိုင်တော့ဒီကနေပြီးတော့ဘုရားအားရပေါ်ပြီးတော့ဘုရားဆောင်းနိုင်ကြရောက်တော့ခဏလေးပဲတော့ပဲသွားတယ်စက်တဲ့ပဲဆက်တာတော့ပဲပြီးတော့ဒီရဲ့နောက်ကိုလည်းဒီပေးတယ်လို့ဓမ္မမစ္စေတို့တော်တဲ့သူတော်ကောင်းသူကိုလည်းဓမ္မပြီးဖို့အတွက်တရားနာရည်တရားကဘာလို့လဲဒီခန္ဓာရတဲ့ဒုက္ခတွေတနည်းကြားနေပြန်ကြရအောင်လေဘာလို့အောင်ပါလဲဘာတော့ဘာချောပြောလိုက်တနည်းဒီကြရအောင်လေအဘိဓမ္မာလို့အတိတ်ကပုဂ္ဂိုလ်များပါဒနာမပြန်တဲ့ပုဂ္ဂိုလ်များပါဒနာမပါဘူးဗျာနော်ဒီနေ့ဒီခန္ဓာရတော့ခန္ဓာကနော်ခန္ဓာအလုပ်ခန္ဓာလုပ်တော့နော်ကိုယ်အောင်ခန္ဓာကလုပ်တယ်ဘာဖြစ်အောင်လုပ်ပါလို့ကိုယ်အောင်နောက်တစ်ခါခန္ဓာကနာအောင်ဒီခန္ဓာကလုပ်တယ်ခန္ဓာကလုပ်တာဒီလိုရရှိထားတဲ့ခန္ဓာဥစ္စာကိုရရှိထားတဲ့ခန္ဓာကမနာနာအောင်ပြိတ္တရဲ့အိစ္ဆမဣဒ္ဓမလာဣဒ္ဓမဒီအနာလောကကိုသိရောက်သွားကိုချစ်ခြင်းနဲ့ဖြစ်လို့ဒီခြင်းနဲ့ဒီလိုစားခြင်းနဲ့
ရှာလို့မရဘူးဗျာနော်ကျမကြီးကောင်းစားခြင်းနဲ့စားတာသွားခြင်းနဲ့သွားတာကျမကြီးမကောင်းမှဒါစားခြင်းနဲ့ဒါလို့ခြင်းနဲ့တို့ရပါမလားဗျာဒီလိုအင်းနာနဲ့ဆောင်နေတာနော်ဒီပိုင်းနာမြို့တည်းတို့ရရေးထားတာရှိတယ်နာမျိုးသမီးတွေကဘာရေးထားတော့မေးနိုင်ငံသားကတော့သူတဲ့ဒီတိုင်းမှာကောင်းလို့နော်လူတွေမျိုးတွေနေတိုင်းပြည်နေတွေကပြီးတော့ခဏခဏမှားတာတဲ့ဒီနေ့ဒီတိုင်းကပွဲတော့လင်းနာရှိပွဲစီရတော့ပါဟာပါဗျာမဟာပွဲပဲပါအဲ့ဒါပွဲတော့မဟာပွဲပါရတယ်နော်ဒီတိုင်းကပွဲမဟာပွဲပါရတယ်ဒီပွဲတည်းရင်ဝိစာကတည်းကစံတင်ကအောင်တယ်တည်းမဟာပွဲဆိုတော့ဝိစာပြတ်တော့သမင်ကုန်တယ်အလှပြင်တာဘာလို့နော်အဲ့ဒီဒီတိုင်းကကြီးကျယ်ပြီးတော့အောင်မြင်လာတော့သူတဲ့နော်အကောင်းစားဆိုတဲ့ကားဝယ်စီးဘာကလဲဘာသာလို့ကြားလို့ဒီရကလေးကနော်အောင်လို့ခေါ်တယ်ဒီလိုမျိုးခေါ်တယ်နော်ကောင်းကားပဲကားလိုက်တာကောင်းပါလေဆိုတဲ့ဖြစ်ပါလေဆိုတဲ့နော်ဒီကြီးပါလေဆိုတဲ့ကားကိုသင်နေရှိတယ်တဲ့နောက်ကကောင်းပါလေဆိုတဲ့ဝဇ္ဇနော်ခဏခဏဘုကောင်းပါလေဆိုတဲ့အစားတောက်ကြီးကိုစားတယ်နော်ဒီတိုင်းနာလို့ပြီးတော့ဒီအာညာမအားသင်္ပန်းလာတော့ခန္ဓာကိုယ်ကတရားပြဘလို့တရားပြလဲဆိုတော့ခန္ဓာကိုယ်ကကိစ္စဖြစ်ဘာဖြစ်လာတော့ကိစ္စဖြစ်လာတဲ့ဗမာတော့ကနော်ဒီတိုင်းနာပွဲမှာအားပွဲလိုက်တယ်မှနေတော့ငါပွဲတော့ရှော့ပြီးတော့ပွဲတော့မှလည်းဒီကိစ္စနည်းနည်းစလို့ရှိတယ်နောက်တစ်ခါသုံးပွဲလောက်ရှော့ပြီးအပွဲတော့မှလည်းဒီနောက်တစ်ခါပွဲလောက်ရှော့ပြီးတော့လေးပွဲလောက်ရှော့ပြီးတော့ပွဲတော့ပါတယ်နောက်ဆုံးကံတာကိစ္စကကြီးလာတော့ဒီပွဲဆိုင်မှာလို့ဘလို့ကံတော့ဘာလို့ဖြစ်တော့လို့မေးတယ်သူကရှင်းလို့ကြည့်တာနော်အကောင်းဆုံးဆိုတဲ့ရှင်းလို့ကြည့်ဘာစေရုံကြည့်ကောင်းဆုံးဆိုတဲ့သမားတော်ရဲ့ကြည့်တယ်ကိုစဉ်းစားတယ်တဲ့သမားကြီးကောင်းဆုံးကထင်တယ်ရှိခဲ့တဲ့ကားကောင်းပါလေခုကင်ဆာယောဂဖြစ်ပြီးတော့ဆေးရုံဆေးကန်းထဲမှာနေရတဲ့အချိန်မှာဒီကားကြီးတွေကပြိတ္တရေလက်ကားဖြစ်နေတယ်လားဖြစ်နေတယ်နော်အထက်ထဲနဲ့ဝိတ်ခဲ့တဲ့ပွဲပေါင်းအထက်ထဲနဲ့ဝိတ်ခဲ့တဲ့အိမ်ဝတ်စားတယ်တန်ဖိုးကြီးပါတဲ့ဝတ်စားတယ်ပဲဗီဒီယိုထဲမှာရောက်နေတယ်နော်ခဏခဏစံပင်ကြီးပြောင်းပြီးတော့ပွဲတွေတက်ခဲ့တယ်ဘုတော်တဲ့ကိစ္စရောကဖြစ်လာတဲ့ဒီမှာစာပြီးတော့မှစံပင်ကြီးကျွတ်လိုက်တာတဲ့ဘလုံးနဲ့ဒီဘာနဲ့နေရလဲဘလုံးနဲ့နေရတယ်ဓမ္မမှာတဲ့ကားကောင်းသားတွေရှိလို့ရှိများတော်လည်းဒီကားကောင်းသားမရှိနိုင်တော့ဘူးတဲ့ရှင်းကပေးတယ်ဒီချင်းဘာလဲနောက်ကမရှိဘူးသိမရှိဘူးနော်သူရှိနေတဲ့ကားတွေဆိုင်နေညာကြီးမနေဘူးလားနော်ပြောကြတော့မရှိဘူးနော်ဘယ်လောက်ရှိတဲ့ကားတွေမရှိရတော့ဘူးညာတဲ့ဓမ္မမှာသူများကတွန်းပေးပြီးတော့မှဒီချေပေါ်မှာတွန်းနေရတယ်ဘယ်မှာတွန်းနေရတာလဲနော်လက်ပါရမြဲတဲ့ကြိုက်တဲ့ဓမ္မဝဇ္ဇအမေတန်ကြိုက်တဲ့ဓမ္မဆရာဝန်ပြီးတဲ့ဝတ်စားဝိနည်းရတယ်ဆရာကဘာလို့သာပြီးလဲဘယ်တဲ့ကံကြီးလက်ပါရောကောင်းနော်ဘယ်ကံဝင်ရပြီဆိုရင်ဘာရောင်လဲဘယ်ကံဝတ်စားဟုတ်တယ်မလားကျေးဇူးတော်ကခဏခဏအဲ့ဒါကိုဟိုခေါ်လိုက်တရားခေါ်လိုက်ကိုဆက်လိုက်တရားတက်လိုက်တော့ဒီဝတ်ဆောင်ကိုအမြဲတမ်းဝတ်နေရတယ်ဓမ္မကောင်းသောဝတ်တွေကို
ကိုယ်တိုင်ထဲထဲဝတ်ခဲ့တယ်ဒီလိုတော့အိတ်ကြဘူးတဲ့ရှင်းတော့ကပြီးတဲ့ဝတ်စားမှုတွေရတယ်ဘယ်ပဲဝတ်စားတယ်အဘိဓမ္မာကိုကိုယ်တက်စီချာကျင်းစားတော့သူ့အိမ်ဝလို့ရှိရင်တကယ်ကိုဥမာကိုဖြစ်ပါလိမ့်မယ်နော်ယောဂကလည်းစံချလာမပြောပါဗျာယောဂတွေကလည်းစံချတော့ရှင်းတော့ကပြီးတဲ့အိမ်ဒီမှာဝင်ရတယ်ဒီမှာအကောင်းဆုံးဆုံးမှာအစားကစားတာပါဘုဆရာတော်ကိုကြားတဲ့အတိုင်းရေကိုရေနဲ့ပါပါလေဆံပြုတ်လို့ဆံပြုတ်ပဲတော့ပါတယ်ကျမဟောကောင်းတာမစားနိုင်တော့ဘူးတဲ့နော်ရေလုံးကစားကြတယ်ဘုတော့ပြိတ္တရေစားနိုင်နေလားကျမအားလုံးကိုဒီနေ့ဆုံးပါပြီးတော့သွားရတော့မယ်ဒီခန္ဓာကိုယ်ကြီးကိုဆုံးတော့ရတော့အချိန်မှာသိသားတယ်မရှာဖွေခဲ့တဲ့ဒီကားဒီကတ်ဒီဝဆန်နော်ဒီဆောင်တော်ကြီးခုကျမ်းမာရေးမကောင်းပြင်းစားဖြစ်နေတဲ့အချိန်ငါ့ကိုဘာမှမပူပါလားငါကတော့ငါ့ကိုသူ့နဲ့ချင်းလို့ရှာလိုက်တာဟာလေကိုနိုင်လို့ကိုနိုင်နော်ဘယ်လိုဓမ္မမိတ်ဆွေတွေကုသဖို့တည်းလဲပဲဒါကခန္ဓာရလို့ဒီတိုင်းမှာလူသမီးကိုခန္ဓာကဒုက္ခပြီးဟာပြီးတယ်ခန္ဓာကဒုက္ခပြီးဒုက္ခတွေဓမ္မမိတ်ဆွေတွေကုတော်နေကုသဖို့လည်းပဲခန္ဓာရထားတော့ဒီနေ့ကြိုက်ရင်လောကတမျိုးမျိုးဒုက္ခပြီးပါဗျာဒီအောင်တတ်မယ်တော့အောင်တတ်မယ်ရောကတော့ဒီအောင်တတ်မယ်တော့တမျိုးမျိုးပေါ်လာနိုင်တယ်နော်ဒီရုပ်ရှိနေအဲ့မလားဒါကြောင့်ဘုရားကဘိက္ခုဘိက္ခုနီဥပါဒကဥပါဒကမပြိတ္တအပေါင်းကိုလဲနော်တာရကထိုးပြီးတော့တတိတံဝေခံကြအောင်ဟောခဲ့တဲ့တရားလေးတစ်ပုဒ်ရှိပါတယ်သုတ်ကံအမိအဖြစ်နော်အရကသုတ်ကံနဲ့အသုတ်ကံဘုရားဘုရားဝေကဝေအရကောနာမသတ္တအဟောတေဝေကဝေပရိကံဝေကစေတစေတဝိရောဘုရားဘုရားရှိနိုင်ရှိခဲ့ဘုတိကအရကောနာမသတ္တအရကဆရာကြီးဒီအဟောတေဟရိလောကကြီးမှာရှိခဲ့ဘုရဲ့လို့တတ္ထနန္ဒုရဲ့ဆရာဘုရားနဲ့သတ္တဧတိတိကရုဏာရှိတာမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေတည်းဘေကုဘေကုနိဥပဒကဥပဒကမပရိဒအပေါင်းသူတော်တော်ပရိဒအပေါင်းတို့ဒီချိန်လုံးကဟဲ့ဒီတော်ကကြီးမှာအရကဆုရဲ့ဆရာကြီးတယောက်ရှိတယ်အဲ့ဒီဆရာကြီးမှာတတိပေါင်း900ရှိတယ်ပရိဒရဲ့ဒီဘယ်လောက်ရှိပါလဲအဲ့ဒီကရကဆရာကြီးတွေဖြစ်တုန်းကတက္ကအပြင်ဘယ်လောက်ရှိတယ်လဲဆိုရင်နေပေါင်း6000အသက်တန်းရှိကြတယ်နေပေါင်းဘယ်လောက်လုံးကြနေပေါင်း6000နော်အဲ့ဒီရကဆရာကြီးတွေဖြစ်တုန်းကတက္ကအပြင်အနည်း6000ဘေးရမအိမ်အောင်နေကြတယ်ဆိုရင်နေပေါင်း900မှအိမ်အောင်နေကြတယ်နေပေါင်းဘယ်လောက်မှာတော့ရကဆရာကြီးဖြစ်တော့နေပေါင်း900မှအိမ်အောင်နေကြတယ်ဘုရိတ်ကြီးဘယ်နဲ့မှအိမ်အောင်နေကြဘုရင်တော်အင်္ဂါနဲ့ဇာမျက်နှာမှာတကားလုံးနဲ့လိုက်တယ်တတို့တာရဲ့တို့တတိပေါင်းလိုက်တာအတ္တအစေအတ္တဘယ်အတ္တအစေလူကလည်းစံကေဝဲဟုတ်လားနောက်စံနေဝဲအဲ့ဒီတော့ရမှာနော်စံနေဝဲစံနေဝဲမှာဘုရားအစိတ်ဖြစ်မှာဘူးနှစ်ယောက်ပေါင်းမှာလောက်တယ်အစိတ်ဘုအရကဆရာကြီးတွေခေတ္တမှာပြေရမှာအိမ်အောင်ကြနှစ်ပေါင်း900နော်ဒါ900ကျော်မှအိမ်အောင်ကြတယ်
ဒီခေတ်ကျတော့ပြိတ္တကြီးကြီးနော်အယောက်ပေါင်းမှာလာတယ်ဒီမလို့ရတော့နားရစားမှာပြလာတော့ဒီလိုမှရှိပါနော်နောက်ဖြစ်လာမှာတော့မဟုတ်တဲ့ဘူးပေါ့နော်ဓမ္မပစ္စည်းတွေတို့စိတ်တွေတို့ကောင်းပြီအရကဆရာကြီးတွေခေတ္တမှာအနည်း6တော့တတပြင်းနဲ့6တော့နဲ့ပေါင်း900မှာဒိဋ္ဌံလေးကြဥပ္ပမကြတော့ပြိတ္တရဲ့အစိမ့်ကအယောက်ပေါင်းအစိမ့်တို့ဒိဋ္ဌံကိုကြပြီးတချို့နော်တနေ့ခွဲတနေ့လောက်ရှိသေးတယ်တစ်တော့ပါပြေတော့ဘောင်းတော့ကြည့်လို့ကြုံနေအဲ့ဒါမိဘတွေကပြောဒီလိုလုပ်တယ်ဘောင်းတော့လုပ်တယ်နော်တနေ့လောက်ရှိနေတယ်အင်တာနက်ဆက်နေတာမှာဒီနေ့ဆိုရင်တနေ့တော်တနေ့မျိုးမျိုးဆိုရတယ်ဆောရလာမတော့တယ်လေဘက်ကတော့တဲ့တစ်တော့ဝင်တယ်လေဘက်တော့ဆောရတာတွေ့တယ်နော်တချို့ကအဲ့ဒါပြောအားလုံးတကယ်အားလုံးတက်တယ်ဘာဖြစ်လဲတက်တယ်ဆိုပြီးတော့ပြိတ္တရေပြောပြီးဇုတ်ကိကာလရောက်လာပြီဆိုရင်ငယ်ငယ်ရွယ်ရွယ်နဲ့ပြိတ္တရေနော်အိမ်အောင်နေကြမယ်ငယ်ငယ်ရွယ်ရွယ်နဲ့တိတက်ကြမယ်တကယ်ဆိုရင်တော်တော်များများတိလာပြီဆိုရင်ဒါသုတ်ခေကြီးရောက်ပြီးတဲ့အရာခေကြီးတော့နော်သိမပြောရနဲ့အာဒီလေးမာတာသမီးလေးနော်ဒီလိုပေါ်ကြရောက်တယ်ဒီတော့မှပြင်းတဲ့တောင်းလို့တဲ့ဒီတော့ဒီဆောင်းတဲ့ဂိမ်းကြီးဖွင့်နေခြင်းဆောတဲ့ဆိုတော့ဒီဝါမတာနဲ့ပြဟုတ်လားလားဒါတဲ့ဝါတာမလာဝါတာဝါမတာနဲ့ဖုတ်တော့မှာဘာလို့စရုပ်လာမယ်ဆိုလို့ရှိရင်တတန်ကြီးစရုပ်လာမယ်ဘာလို့လာမယ်အတတန်ကြီးစရုပ်လာမယ်အကျဉ်းစာရိကကြီးစရုပ်လာမယ်ဘာလို့စရုပ်လာမယ်တတန်ကြီးစရုပ်လာအကျဉ်းစာရိကကြီးစရုပ်လာရင်ပြိတ္တိလူဘုမှာတိတ်ချချာမနေရတော့ဘူးတဲ့ဗျာဟုတ်တယ်မလားဗျာတတန်ကြီးစရုပ်နေနော်ဒီဇာရိကတွေဘုပရိသတ်ရဲ့လောကကြီးရဲ့ဆုတ်လာမဆုတ်လားဆုတ်တယ်ဒီလိုတာရကကိုပြောပါဦးနော်။အိုးဘုရားကရင်သုံးလုံးကတာဝတိပြေမှာနော်ဒီချမ်းတဲ့နော်လူသားတွေကဘုန်းနဲ့ကလေးရှိတယ်ဗျာ။လောက်ပြီးတော့အဲ့ဒီဘုန်းနဲ့ကလေးမှာငါးကလေးကအရိယာတဲ့အားရပါတော့ဗျာ။နောက်တစ်ခါနတ်ဂိရိကကလျာဏပုရုဒေတဲ့ဘာပုရိသေဟုတ်လဲကောင်းတဲ့ပုရုဒေအရိယာနဲ့ပုကလျာဏကောင်းတဲ့ပုရုဒေတွေနေတဲ့နော်တောင်းချီမျိုးဟာအမတန်ငြိမ်းချမ်းတယ်ဗျာဘုပရိသတ်ရဲ့အကျဉ်းစာရိကတွေရောက်လာတော့ကြီးလို့ကြီးမှန်တဲ့မတိတည့်ရတာနော်ဘုရားကအကုန်တတ်တာပရိသတ်ရဲ့နော်ဒါကြောင့်မို့ဒါတွေကပြိတ္တိပြောတရားဟုတ်ရဲ့လားဗျာပြောတရားမဟုတ်ဘူးတဲ့ဆုံးယုတ်လာမယ်ဒီမှာဒီတိုင်းတစ်ခင်းလေးဆုံးယုတ်လာမယ်တဲ့နော်အရကဆရာကြီးတွေကြောင့်ကတတပြင်းနေဆောက်တော့ယောဂအဖြစ်ကြည့်လိုက်တော့ပြိတ္တိဆောက်လို့ဘယ်လိုလုပ်လဲဘာလို့ယောဂနဲ့ဗျာအမိစ္ဆာရယောဂယေစာရယောဂပူရာယောဂဣဒာယောဂจิตတိစုညေနာယောဂသင်္ကေစုညေယောဂဘောဓကံယောဂဘောအောင်ယောနော်ဒုကမမေစေတော်တဲ့ဦးလေးတို့ဒီခေတ်မှာအမိစ္ဆာရယောဂကိုပြောတယ်ယေစာရစာနိုင်ကောင်းနိုင်မှာဒါပြီးလေကျမ်းမာရေးကောင်းတယ်လို့ယူဆတယ်နော်အမိစ္ဆာရယောဂယေဆာရယောဂဘုရားယောဂဣရာကိုယောဂဘလောက်ပဲကိုယ်ကံအောင်မှနေတယ်တရားကောင်းအောင်မှနေတယ်ကြွတ်အေးတဲ့နေရာကြိုက်တော့အပေါ့ပါတရားလေးနာတယ်ဒါတော့နောက်တော့ဘုရားဣရာကိုပြိတ္တိယောဂလို့တတ်မှတ်ရတော့မတတ်မှတ်တော့ဘူးနော်အရကဆရာကြီးကျောင်းကဘုရားဣရာယောဂဘာလဲဗျာ
ဒီပါဒီပါရောနောက်တစ်ခုကျင်းဒီဆွန်ရင်နာကျင်းရဲ့ဆွန်ရင်နာယောဂအရကစာရီကတော့ဘုရားမင်းကြီးသင်္ကန်းကိုတွားရတဲ့အောက်ကိုတက်ခဲ့ပြီးတော့စီးချုပ်ဝါချုပ်ကိုဘယ်ပြရလဲဈေးရုံပြရမယ်နော်အဲ့ဒီယောဂ6မျိုးပဲရှိတယ်ဘုရားကပြည့်တဲ့ယောဂကိုများတာဗျာဘဝယောဂယောဂတွေကလည်းများတယ်တဲ့ဒီကံကအနာရဘူးလို့ဒီလိုဟိုးတရားကဒီကောင်းတဲ့ညတာရှိတယ်ဈေးရုံရှိမှာပွဲတော်ကြီးပဲနော်အမှုရပါရမီဒီဝန်ကကြီးတယ်နော်ဘာဖြစ်လို့လာတာလို့ပြောလို့လာတာလားဘာဖြစ်လို့ယောဂဖြစ်လို့ဘာဖြစ်လို့ဗျာပွဲတော်ကြီးလိုပဲဗျာတတိနဲ့ဘယ်လိုလဲရောက်လာကြတယ်ဒီလိုပဲဆက်မနိုင်ဘုရားကြီးမှာပြန်လာတယ်နော်အဲ့တော့ဘုယောဂယောဂဒေတာလေနော်6မျိုးသာရှိတော်လဲတယ်အရတဆရာကြီးကသူ့ရဲ့တပိလေးကိုဘဝယောဂယောဂတွေကလည်းများတယ်နောက်တစ်ခါဘဝဒုက္ခတွေကလည်းများတယ်တဲ့ယောဂ6မျိုးရှိတာဗျာဘုရားပြီးတာသမင်းစာရရေးစာရရေးတက်တာတဲ့ဆိုရင်သိပြီးတော့ပြိတ္တရဲ့ဘုရားလိုလားလားဘုပြိတ္တရဲ့စာဝန်နေရေးအတွက်ဓမ္မမိတ်ဆွေသူတော်ကောင်းပြီဘာသူလာတာလဲဘိုးလေးကဘိုးချုပ်ဘာလုပ်ကြတာတော့အလုံးလုံးနေတာစာရေးဒီจิตဒုက္ခတွေပုံမများဘူးလားနားတယ်နော်ဟိုကသမင်းစာကိုအခုကရေးစာရယောဂဆိုတော့ယောဂသမင်းမသားချင်းယောဂမရှိဘူးပေါ့ဗျာသူကစားနိုင်ကောင်းနိုင်မှဆိုတော့ပြိတ္တရဲ့တို့ရွာသူရွာသားတွေနိုင်ငံသားတွေမိုးရင်းကမိုးချုပ်အလုံးလုံးနေတာဒီဒုက္ခတွေကြည်ရှိမှုမလားဒီကိဒုက္ခပုံမများဘူးလားဒါပေမဲ့တို့တွေကဒီဒုက္ခတွေမှာပြောမနေဘူးလားပြောနေကြတော့အရကဆရာကြီးကဒီလိုကိုပြောတယ်နော်ဘဝဒုက္ခတွေကလည်းမကြမ်းရတဲ့ဖြစ်ကြီးနောက်တစ်ခါဘဝဘာယတာဥလောင်မှုဒီပြန်ပန်းမှုတွေကလည်းမကြမ်းရတဲ့ဖြစ်ကြီးဘုရားကြီးပါပါဗျာရှိလို့လည်းကောင်းပါအေးရတာမရှိတဲ့ပုဂ္ဂိုလ်မပူပါဘူးလားဗျာပူနေရတဲ့ဖြစ်ကြီးမဟုတ်လားနော်ညီညီကြမ်းကြမ်းရှိတဲ့ဒီကပူရတယ်ဖြစ်လားဘုရားကပြိတ္တရဲ့ပုံပြီးပူနေရတဲ့ဖြစ်ကြီးဒါပေမဲ့ပူလို့ကိုမှသိရတာမသိဘူးတော့ပြောနေတာလေဉာဏ်ရှိသူတော်ကောင်းများကဘုရားတော်ကိုသုံးပါတယ်ဒီယုတ်ဒီကျဲကပိုးတယ်ဗျာဘယ်တဲ့ကပိုးလဲဒီကျဲကပိုးဟာပူလို့ဘုမှန်သိရလားဆက်လို့တမန်တော့သိရလားမသိဘူးကြာအပူထဲမှာဘုံဘုံတို့လည်းပြောတယ်ဒီကဓမ္မတို့နဲ့နော်ဒီကဓမ္မတို့ကလည်းဒီကလာတာနဲ့ဒီကတို့နဲ့ပြိတ္တရဲ့ပြောလားမပြောဘူးလားပြောနေကြတာဘုရားတို့ဘောကဘာနဲ့သူလုံးလို့လိမ့်မယ်ခမီးအောင်ပြီးဘုတ်ကိုပဲတဲ့ဘာဘုတ်တို့ကတွေ့ဘူးလားဘောကဘာပေးတော့ဘောကဘာပေးတော့ဒီအောက်ကဘာပေးတော့အဲ့ဒီမိနှစ်ခုညက်ပြီးမှဖုတ်ပြီးတော့စားတဲ့ဟိုကဘာမဟုတ်လဲထံပြီးအောက်ပြီးဘောဘာမဟုတ်တော့ဒီအောက်ပြီးတော့ရှိလေပူးနေမရှိလေပူးနေရတာဗျာတော့သူလိုက်ကြရအောင်နော်မရှိပြန်တော့လေကောင်းတာ၍ပူရှိပြန်တော့လေကြောင်းကြ၍ပူမရှိလေပူရှိလေပူသံဃီအောင်ဤမုန်တဲ့သူမရှိပြန်တော့လေကြောင်းကြ၍တောင်းကြ၍ပူမရှိပြန်တော့လေတောင်းကြ၍ပူရှိပြန်တော့လေကြောင်းကြ၍ပူမရှိလေပူရှိလေပူသ
ထံမီအောင်မြင်မောကဲ့သို့ဘဟုမာယာတာပူပန်မှုပြမမှုတွေကလည်းအမတန်များတယ်ဒါကဘုဆုံးမမိတာနဲ့ကိုလေးရင်အရကဆရာကြီးတဲ့သူတို့ဗျာအရကဆရာကြီးကသူရဲ့ဓမ္မတွေကိုသုံးမတဲ့သဗ္ဗမာယုမနုဿာနံမနုဿာနံငါတို့ရရှိထားတဲ့ဗတိအတ္တအပါယမာယုအမတ္တမကိုတောင်းတဲ့ဘဝယောဂယောဂတွေကလည်းများတယ်ဘဝဒုက္ခဒုက္ခတွေကလည်းများတယ်ဘဝပါယတာပူပန်မှုပြပန်းမှုတွေကလည်းအမတန်များတယ်ဘဝကြီးရထားတဲ့အချိန်မှာတပိတို့တဲ့ကုသလံကုသိုလ်တွေကိုကရကောကမြန်မြန်လုပ်ကြပါပရိသေဟောတယ်လို့ခိုင်းတော့ကုသိုလ်ကိုနေနေလုပ်ခိုင်းတာမြန်မြန်လုပ်ခိုင်းတယ်ကုသလံကုသိုလ်တွေကိုကရောကမြန်မြန်လုပ်ပါယမစရိယမြတ်တဲ့အကျင့်တွေကိုစရတမြန်မြန်ကျင့်ပါမြတ်တဲ့အကျင့်တွေကိုပရိသေနေနေကျင့်ရမှာလားမြန်မြန်ကျင့်ရမှာလားမြန်မြန်ကျင့်ရမှာဣတိပိသုအရကောနာမသတ္တအရကဆရာကြီးဒီဘဂုတိကံနန္ဒတိအပေါင်းတို့ကဩဝရတိမြတ်ပညာတတ်နိစိတေကံဩဝါဒကိုပြီးတော်မူခဲ့ပါပေကုန်သတည်းအရကဆရာကြီးဒီခင်နဲ့ဒီခေတ်ကိုဘုရားကလှမ်းချင်ပြီးတော့ဘေကုဘေကုဒီဥပဒကမှာအပေါင်းမျိုးကိုတတိတံဝင်ကရအောင်ပြောတာဗျာတက္ကအဖြစ်နိစ္စတောယောဂဆောင်မျိုးဘူပံမှုပြပန်းမှုတွေရတယ်လို့အရကဆရာကြီးကသူ့ရဲ့တတိတွေကိုဆုံးမတယ်တဲ့ဒီခေတ်ပြိတ္တရဲ့ယောဂမများဘူးလားအတ္တမတူဘူးလားရှားပြရတဲ့ဒုက္ခလည်းမများဘူးလားကုသရတဲ့ဒုက္ခလည်းမများဘူးလားများတယ်ဗျာတဲ့ဒီမိုးပြီးတော့ဒုက္ခကများတယ်တရားနာတော့ကျွန်တော်ကြောက်ကန်နိုင်ရရဲ့လားနိုင်ရပါလေပြောနော်ဘုမစောင့်နေရတယ်အားပြောက်မှာတို့လို့ဆိုင်ရင်ကြောက်ပါဆိုလို့ပြောတယ်နော်စရကအကျင့်တွေကပါပါပြီတဲ့ဇုတ်ခင်မှာဒါပြောတာနော်တရားနာလို့အလူဝဲသွားလို့ကောင်းမှုမစားရုံနဲ့ကြောက်လားနော်ထိုင်ကြပြောက်လားဘာပြောက်လားသိရတာတရားလားဘာဖြစ်လို့လဲလို့မေးရင်အကျင့်စရနာကြီးရှိတော့လို့တဲ့နော်စားဖို့ပဲနော်မရှိရင်မရှာမရှာလို့ကဲဖို့လို့ပြောတယ်နော်ဗျာဒါမို့လို့ရှေ့သွားလို့နောက်စိတ်ချရလားဒါကြီးကမကြီးကတော့တာဒီတော့ကအိစားဒီမှာကြီးကကြားလာမှာဘာဖြစ်လို့လဲလူရှိမှဖြစ်မယ်ဘာဖြစ်လို့လဲလူရှိမှစိတ်ချရလို့လားစိတ်ချရလို့လားလို့ပြောစိတ်မချရလို့ဒီလိုရှိမှဖြစ်မယ်အိမ်မှာဖြစ်မယ်ဗျာတဲ့နော်တရားနာတော့ဖာသွားပြီလို့လုပ်တယ်နော်အဲ့တော့ဓမ္မပစ္စည်းတွေသူတော်တွေဘုရားကပြောတယ်အရကဆရာကြီးသေတော်ကတက္ကအဖြစ်နေချောင်းတော့ကိုတူတယ်တက္ကတူတယ်နော်ယောဂချောင်းမျိုးကိုယောဂများတယ်နော်ရှားဖွေရေးတွေကလည်းပဲတာယကတိလူမှုရေးစီးပွားရေးဒုက္ခတွေလည်းပဲများတယ်ပူလောင်မှုတွေမှန်းတွေကလည်းများတယ်လို့သုံးပိုင်းနေဘာလို့ရရှိထားတဲ့ဒီပေါင်းတတန်ကိုတိုလေးဟာပြိတ္တိကိုပြီးတော့ဒုက္ခမများဘူးလားများပါတယ်ဗျာဘေကုဘေကုနေဥပါဒကမှာပေါင်းဖို့အရကကြီးဆုံးမတယ်လို့ပဲငါပြရှင်နဲ့ဆုံးမမယ်တဲ့ကုသလကုသိုလ်တွေကိုပြန်ပြန်လုပ်ကြဟာရင်မြန်လုပ်ခဲ့တဲ့ကုသိုလ်ကိုတင်းတင်းလုပ်ရမှာလားမြန်မြန်လုပ်ရမှာလားမြန်မြန်လုပ်တဲ့ဓမ္မစရိယငါဘုရားရှင်သာသနာနဲ့ပြိမသာလည်းကျင့်ခွင့်ရဝိပဿနာလုပ်တွေကိုမြန်မြန်လုပ်ကြလို့တက္ခဏနဲ့လို့ရဲ့ဆရာတရားနဲ့သာကဒေတိကြီး
ကရုဏာရှိခမေတ္တာအခြင်းဟောကြားတော်မူခဲ့ပါပေသတည်းဒီတရားဒီကနာနာချလိုက်ရတဲ့အတွက်နော်ပြန်ပန်းလာသွားတဲ့အလူသမီးကြောင့်ဓမ္မမစ္စုပ္ပတော်ဒီလိုပေါင်းတဲ့ဒီတပတ်မှာဖြစ်ပါတယ်။ယတိကိုယ်တော်မြတ်ကြီးတာဝတိမြို့ဇေတံဆိုရရှိကြောင့်တော်မှာဤရပကြမြတ်တိုင်းဒီယုံကရင်တော်တော်မူတဲ့အချိန်ညာကျန်ဓမ္မတပိမှာအမျိုးဒီမတင်ရှားတဲ့တန်ခါတစ်ပါးတန်ခါလေးကိုပါပြီးတော့ခါလာပြီးတော့ဘုရားရှင်ကိုရှောင်ခဲ့တဲ့ဘုံတော်ကြည်တော်မူသောမြတ်စွာဘုရားမနကမမဘုရားနဲ့ပြီးတော့ဆုံးခံကြပါလေဘုရားတဲ့ဆုံးခံကြတဲ့အချိန်လူတွေမှာအုပ်အုပ်ချက်ချက်နဲ့ပြောနေကြတဲ့ကတာအကြားခဲ့ပါလေဘုရားတဲ့နော်နံပါတ်1အဲ့ဒီကြားခဲ့တဲ့စကားနှလုံးလူသမီးတယောက်ပေါ့တယောက်ကမီးလောင်ပြီးတော့တည်တော့တယောက်ကနော်ခြေထုတ်ခံရပြီးတော့အမျိုးမျိုးကိစ္စပြီးတော့တည်သွားတဲ့အမျိုးသမီးတစ်ယောက်မနက်ကပြန်ပြီးတော့ကြားခဲ့တယ်ဗျာတဲ့ဒီလိုလေအုပ်အုပ်ချက်ချက်တယောက်ကအိမ်ထဲမှာမီးလောင်ပြီးတော့တည်တယ်မျိုးသမီးတယောက်ကနော်ခြေထုတ်ခံရပြီးတော့နင်းတဲ့ကိစ္စခံရပြီးတော့တည်သွားတဲ့အမျိုးသမီးတစ်ယောက်အဲ့ဒီတရင်ကိုအုပ်အုပ်ချက်ချက်နဲ့ကြားခဲ့ပါလေဗျာအဲ့ဒီအမျိုးသမီးနှစ်ယောက်မှာနှစ်ဖက်ပါတော့နော်ဘယ်သူကပြန်ကန်လာ၍ဘယ်သူကပြန်ကန်ဆိုပါတယ်ဗျာအဲ့ဒီပါပြီတော့ဘယ်သူကပြန်ကန်လာ၍ဘယ်သူကပြန်ကန်ဆိုပါတယ်ဗျာတော့မြို့မီမထေရှားတဲ့တန်တာဒီကဘာကရရှိဘောတော်ရဲ့ဒီကိုရှောက်တာတော့ပြည့်စုံဘောတော်ရဲ့ဒီကပြောတဲ့ဒီသွားတဲ့ကြောက်တဲ့နာမည်တော့ကြတယ်နံပါတ်1တယောက်ကတာမာဝတိဘယ်လိုလဲနံပါတ်2တယောက်ကပြိတ္တိမာဂန္တိဘာလို့လဲအဲ့ဒီလူသမီးတယောက်အဖွဲပေါ်တစ်ဖွဲပေါ်မာဂန္တိနဲ့တာမာဝတိတို့ကဥဒေနမင်းရဲ့ဇနီးဘယ်လိုဇနီးလဲဗျာဥဒေနမင်းကပြိတ္တိတာမာဝတိကိုချစ်လို့ကြိုက်လို့ဆိုပြီးတော့သူကိုယ်တိုင်ကောက်ပြီးတော့ယူထားမာဂန္ဒီကြတော့သူ့ဦးလေးကနေပြီးတော့ဥဒေနာမင်းကိုဆက်တာနှစ်ယောက်ကတော့ချောမတန်ချောတယောက်ကဘုသောလို့ပြီးရင်ငြိမ်လေးနဲ့ချောနော်တိတ်လာပါသိတင်ကြလို့လည်းချောနောက်ကြတော့ပြိတ္တယူဥမတန်လာတဲ့တင်လဲတင်တဲ့နောက်ပိုင်းနောက်တိုင်းစတာတော့ဗျာအတူမပြတ်နေပါဘူးနော်မြဲတမ်းပြင်းနေမြဲတမ်းပဲခန္ဓာကိုယ်အလှပြင်းနေသမ္မာဝတိကအဲ့လိုပုံကိုယုံကြည်ရင်းနေပဲဒီများကြီးကိုညာပါတယ်သူကစဉ်းစားတယ်ဒီဓမ္မတွေကိုနာကြားရတဲ့အချိန်ကစပြီးတော့အဲ့လိုဘုရားကိုတိတ္တကနာလေလာတာဘုရားရှင်ကပြောတဲ့ကုသလကုသိုလ်တွေကိုကရောတာမြတ်မြတ်ဝတ်ကြဓမ္မစရိယနာဘုရားရှင်သာသနာနဲ့ပြည့်မှတာရင်ကျင့်ခွင့်ရတဲ့ဝိပဿနာလုပ်တွေကိုဉာဏ်ဉာဏ်ကျင့်ပြီးတော့ကံကံအောင်အထုပ်ပါလို့ဘုရားကတစ်ချိန်လုံးကဓမ္မတပင်မှာဟောခဲ့တယ်ဒီတရားကိုနားလိုက်ရတယ်လို့မေးရင်တမ္မာဝတိညာဘယ်သူလုံးညာအဲ့ဒီတရားနာတဲ့ဒီကစားပြီးတော့နော်တရားမရှိကံနာတော်ရှင်မြတ်ကိုဆွမ်းလောင်းကုသိုလ်ရေးဆိုရင်လည်းပြိတ္တိချိုးတာပြီးတော့ဘုရားကြောင့်ကံကိုလည်းသွားပြီးတော့ကုသိုလ်ရေးတော့ဘုရားရဲ့တရားတွေကိုနာခန္ဓာဉာဏ်တော့အလုံးတွေကိုတော့သူကြောက်တဲ့တော့တာပေါ့ဘုရားရဲ့အပေါင်းမှာနောက်ပါမောင်မမိတ်တာ900ပါပေါ်ပြီးတော့လုပ်တာဟုတ်ကြတော့900ပါမောင်မမိတ်တာပေါ်ပြီးတော့ကုသိုလ်တွေအဲ့ဒါကိုဘုရားဝိကျင်နဲ့ပြောလို့မေးရင်မာကံကြီးကဘယ်လိုလုပ်ဒါဒီတရားကိုသူ့ကိုချစ်မှကြောက်လို့နေပါလားနော်
အဲ့ဒါအမျိုးဒုက္ခတွေပြီးဘုဒေနာမင်းကြီးတော်လာတဲ့အချိန်မှာသမ္မာဝတိနဲ့အပေါင်းပါတွေသူတို့နေတဲ့တိုက်ခန်းတော်ကအဆောင်ခန်းနော်သူရဲ့အပေါင်းပါပြီးမရတင်နာပတိစစ်တီတွေနဲ့ဝိုင်းပြီးတော့အတင်ဖတ်လို့ရအောင်ဘုရားတရားတွေပြင်ပြီးတော့ဒီရှိတာဘယ်လိုတလိုက်တာတော့ဒီရှိတလိုက်တာအဲ့ဒီမှာပြိတ္တရဲ့သမ္မာဝတိကပြောတယ်သူရဲ့မောင်မမိတ်တန်တွေကိုလာတော့တပြီဒီကောင်ကဝန်ကျွေးပြီးဆက်ရတော့မယ်ငါတို့တွေဘုရားရှင်ရဲ့သာသနာတော်မှာလူဖြစ်ရတဲ့အချိန်လေးမှာခန္ဓာဉာဏ်ရောက်အလုပ်တွေငါတို့လုပ်ခဲ့ပြီတဲ့နော်အဲ့ဒီမိသားဒီဘောပဲလောကတိရောတဲ့နောက်ဘဝမန်မောင်ငါရဲ့ခန္ဓာကိုတတိကံတဲ့ဉာဏ်တက်ပြီးတော့နော်ခန္ဓာဉာဏ်ဆိုင်ပြီးတော့ငါတို့ခန္ဓာကိုယ်ကြီးကိုအလောင်းခံပြီးတော့အဆုံးသတ်ကြမယ်နော်အဲ့ဒါကတော့တရားနာကတရားနာဉာဏ်ကခန္ဓာဘုသမ္မာဝတိရဲ့အပေါင်းပါတွေဘလောက်ပဲမိတွေလောင်နေတဲ့မိတွေကိုဘာနဲ့အန်တုနေလို့မေးရင်ဉာဏ်ကခန္ဓာဉာဏ်ဆက်ပြီးတော့ရှုမှတ်မှုတတိတရားနေတယ်သောနာနေဒါပင်နဲ့ပရိစ္ဆေယခန္ဓာနဲ့မိလောင်ကြာပြီးတဲ့တော့သူတို့လည်းသောတာပတိနဲ့သောတာပတိကိုထိုင်ပါတယ်ဟုတ်ပြီလားအဲ့ဒါနဲ့ပြိတ္တိဥဒေနာမင်းကြီးပြန်လာတော့ငါရဲ့ဇင်မီများကိုဘုသူတက်တာတော့အဲ့ဆုံးလာလိုက်တော့မာဂန်ကြီးအဲ့ဒီမာဂန်ကြီးကိုလည်းဖန်ပေါင်းပါတယ်ဖန်မာဂန်ကြီးရဲ့နော်စင်တို့အားလုံးကိုဖန်ပြီးလက်ဝင်းနေကိုထုတ်လက်ဝင်းနေကိုထုတ်ပြီးတော့ခေါင်းလေးတွေပေါ်တယ်အဲ့ဒီခေါင်းလေးတွေကိုထင်းနဲ့ထိုးပြီးတော့မသိဘူးချင်းတတ်တာဗျာတတ်တော့မာဂန်ကြီးရဲ့ဖွဲ့အားလုံးကအဲ့ဒီလူတရားလည်းလို့ရေးရင်ဘောတာနဲ့တရားဘာနဲ့တရားတာတော့ဘောတာနဲ့တရားအာဃာရနဲ့တရားတာမုံနဲ့တရားတာဗျာဘာနဲ့တရားတာတော့မုံနဲ့အာဃာရနဲ့တရားဘုရားကသမ္မာဝတိကတတိနဲ့တရားဘာနဲ့တရားတာတော့တတိနဲ့တရားဟုတ်ပြီအဲ့ဒီစကားကိုဘုရားပြောတဲ့စကားလို့တဲ့သမ္မာဝတိကတတိနဲ့တည်တဲ့အတွက်ကြောင့်ကြံလန်းလာပါလေအဘိလေခန္ဓာဉာဏ်ဆက်လို့ပြီးတော့ပါတဲ့အတွက်ကြောင့်ကြံလန်းလာပါလေမာခန္ဒီမှာတော့ဒီအဘုံနဲ့နော်အာကာရတွေနဲ့ဉာဏ်ကိုကြည့်နေပြီးတော့တဲ့အတွက်ကြောင့်ပြိတ္တရဲ့ငရေကြီးချသွားတယ်ဘယ်ချသွားတော့ဟုတ်ပြီဒီညမှာတာရကနဲ့သူရှင်နေကြသမ္မာဝတိတဲ့တရားမာခန္ဒီတဲ့တရားသမ္မာဝတိလည်းမီးလောင်ပြီးတော့အတေလို့တည်တယ်။မာခန္ဒီလည်းပဲသူများတတ်လို့ထင်လို့ပြီးတော့တည်ရတယ်။ဒါပေမဲ့ဒီအတေနဲ့တည်တာဒါတည်တဲ့သူကပြန်လာလေတော့ဟုတ်တယ်မလားဗျာ။ကဲတို့တွေဓမ္မပိတ်ပြီးတော့ဒီနေ့လည်းပဲဒီနေ့နေရမှာလားတည်ရ။ဒီနေ့ဘုရားတွေမပြန်ရမှာလားပြန်ရမှာလား။ဘုပြန်မယ်လေ။နော်အသက်ရှင်တော့ကျမ်းမာရေးကောင်းလို့ဘုရားပြောတဲ့ဓမ္မစရိယံနဲ့ငါဘုရားရှင်သာသနာနဲ့ပြမတာတယ်ကျင့်ကြံရတဲ့ခန္ဓာဉာဏ်ရောက်အလုပ်ကိုဉာဏ်လုပ်တာလောကဖြစ်လာပြီးဆိုရင်လောကကိုတောင်းနာနိုင်လို့ပါတဲ့ခန္ဓာဉာဏ်ရောက်အလုပ်လုပ်တာရင်စိတ်ကဟောလာမပါဘူးလားဒီကြီးရဲ့နော်ဒီကြီးပြောတဲ့အချိန်မှာဟောဒီရဲ့ဘုန်းတော်လည်းခန္ဓာဉာဏ်ရောက်လုံးနဲ့တော့တတိယနာရီပေါ့နော်ဒီလိုတက်တဲ့တာအိုင်းနဲ့လုံးပါဒါပေမဲ့ဘုံဘုရားခန္ဓာကြီးလားလို့မေးဘုံဘုရားမခန္ဓာကြီးလို့နော်ပြန်ပန်းတော့လို့ဒီကြတယ်ဘာလို့ရမှာလဲပြန်ချရမှာအတီကောင်းအတီဥပြင်ဘာဥရမလဲဉာဏ်ဥဟောဓမ္မပိစေသူတော်စင်ကိုဒီလိုတက်တဲ့အနေနဲ့ပြန်ပန်းတော့အောင်တော့ပြန်နိုင်အောင်ကြိုးစားခန္ဓာဉာဏ်ရောက်အလုပ်ကိုဉာဏ်များတော့ဒါဆိုရင်ပြန်လာမယ်ဗျာလောကီအာယုကာမဂုဏ်တွေနဲ့ကြောစီပြီးတော့လောကတွေဒီတိုင်းနေသွားကြမယ်ဆိုရင်တော့ပြန်မလာဖို့ပဲဝမလားပြန်မလာဖို့မလိုဘူးနော်တတိတပဒေဉာဏ်နဲ့ချင်းဘုရားသာသနာနဲ့တွေ့တဲ့အချိန်ဘုရားသာသနာရှိနေတဲ့အချိန်ဒီပြည်လမ်းပြတဲ့ပုဂ္ဂိုလ်တွေရှိနေတဲ့အချိန်မှာ
ခန္ဓာဉာဏ်ရောက်ပြီးများများလုပ်ပြီးတော့ပြန်ကန်းတော့ပြန်နေအောင်ကြိုးစားပါဟုတ်ပြီလားဗျာဘုရားရဲ့ဆင်ကြီးပါနော်အဲ့တော့ဓမ္မဝိသေသူတော်ရှင်တွေတို့တွေလည်းပြန်ရမှာပဲပြန်ရမယ့်အချိန်မှာခန္ဓာဉာဏ်ရောက်အလုပ်များများလုပ်ရမလားမလုပ်ရမလားခန္ဓာရရင်ဖြစ်ပြီးတော့ဘာဖြစ်မှာလဲပြတ်မှာဖြစ်ပြီးတော့မပြတ်တဲ့ရာဟုရှိသလားဗျာမရှိဖြစ်ပြီးတော့ပြတ်တာကသစ္စာနဲ့ပဲဒီကဘာသစ္စာလဲဒုက္ခသစ္စာဖြစ်ပြီးတော့ဒုက္ခတွေဒီဆိုင်ရင်ပြတ်ကြရအောင်ပါပဲအဲ့ဒီပြတ်တာကိုသိအောင်အဲ့ဒီလောမလားမလုပ်အောင်လားဖြစ်ပြီးတော့ပြတ်တာဘာသစ္စာလဲသိတဲ့မြင်တဲ့ဉာဏ်ကဘာသစ္စာလဲမတ္တသစ္စာဘာသစ္စာလို့ဒီကဖြစ်ပြကိုထိုးထိုးထွင်းထွင်းသိအောင်ဘာဉာဏ်နဲ့လုပ်လဲမတ္တိရှိပါအချင်းတရားကိုကြည့်ရမယ်။အဲ့ဒီကြည့်ရမှာလို့မတ္တိရှိပါအချင်းတရားပေါ်မှာနိုင်တော့ကောင်းကောင်းတန်တန်လျှောက်ပြီးဆိုရင်ဖြစ်ပြကိုပြိတ္တရဲ့မြင်လားမမြင်ဘူးလား။အဲ့လိုမျိုးဖြစ်ပြကဘာသစ္စာဒုက္ခသစ္စာသိတဲ့မြင်တဲ့ဉာဏ်ကဘာသစ္စာမတ္တသစ္စာအနာဥပါဒံကံတိတာဘာသစ္စာသမုဒယသစ္စာခန္ဓာမြုပ်ရင်းခန္ဓာမဖြစ်တာဘာသစ္စာဒီရောဂသစ္စာသစ္စာလေးချက်ဆိုင်မှာဒုက္ခတွေကြာမှတ်ပါပါလိမ့်မယ်နော်သစ္စာလေးချက်မှာဆိုင်ကြများတော့ဒုက္ခတွေပြန်ရင်မျက်နှာနဲ့ကြားဖို့များပါဘာနဲ့ကြားဖို့လဲလောကနဲ့ပရိဒေဝနဲ့ဘုရားပြောတယ်နော်မာဂန္ဒီပြန်သွားတယ်လို့အမုန်းကြီးနဲ့ပြန်ရပါလိမ့်မယ်ဒါကြောင့်မလို့ခန္ဓာဉာဏ်ရောက်သစ္စာသိအောင်ပြိတ္တရဲ့ညာညာလောက်ရမှာလားနည်းနည်းလောက်ရမှာလားညာညာလို့ရင်ညာညာကြံမှန်းနိုင်မယ်ဗျာဟုတ်ပြီလားမလုံသေးနေတော့ကြံမှန်းနိုင်ဖို့ပဲပါမလားအမမေစီကိုတော့ကျန်တော့ကောင်းနေတဲ့ကြောင့်မလို့တက်ရှိတော့ကြမှာရင်ကောင်းတော့လုပ်ပြရတဲ့အချိန်မှာခန္ဓာဉာဏ်ရောက်ဖြစ်တဲ့ဒီကိုသိအောင်မကင်ရှိပါအကျင့်တရားနဲ့ကြည်ကြံပွားများအားထုတ်ပြီးတော့ကြံပန်းလာအောင်ကြိုးစားနိုင်ကြပါစေလို့တိုက်တွန်းရင်းချင်းဘုံဘုံတို့ရဲ့ဒီညဓမ္မသဘင်ကျေးဇူးသက်ဗာတရားလည်းကကြံပန်းလာပါစေနော်လူသမီးတို့ပြောတာလေတဦးကကြံပန်းလာပါမယ်တဦးကကြံပန်းလာပါဘူးသူဘာနဲ့ကြံသွားတာလဲဆိုတော့ကြည့်လိုက်တော့ခန္ဓာဉာဏ်ရောက်လို့ကညာညာလုံးတဲ့အတွက်ကြောင့်ကြံပန်းလာပါလေဟုတ်လားခန္ဓာဉာဏ်ရောက်ညာညာမလို့ရင်ကြံပန်းလာလို့ရပါလားရောင်းလို့ကြံပန်းလာအောင်ခန္ဓာဉာဏ်ရောက်လို့ကညာညာတော့ကြလားဒီတိုက်တွန်းခြင်းအရမတံနိဂမတယုတ်တထဘုရားသာသတိဒုက္ခသာမိသုနောတေနနရကာရဝတုလေရောအရမတံအမရှိပြတတိသာမိယုဒလိုက်ကြပါတော့လိကေမတအပြင်းတေကြောင့်တော့အစမိကောက်လောင်မနာယုဒလိုက်ကြပါတော့ယုံတထတစင့်တဲ့တစင့်ဒီတည်းမြေမှာမလင်ပုံသေးကျိုးသာပြီးပွားများအတော်လိုက်ကြပါတော့ဟူရဲ့သတ္ထမန္တုရဲ့ဆရာဘုရားမြတ်စွာကဒေတိတိကရုဏာရှိသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါပြီသတိ ဆက်လက်ပြီးခန္ဓာစီစဉ်လေးရဓမ္မပူဇာလူငယ်များဆက်ကပ်ပြုလန်းခြင်းဖြစ်ပါလေရှင်ဗျာဒီဖြစ်ပါလေဆရာတော်ဘုရားကြီးကပ္ပိယကာရကအဖြစ်ဆောင်ရွက်ပေးနေပါယံ။ဘာယုံတွေ့ရမှာဝေဒနာညမှာကြောင်းတဲ့ပြီးဘောဘကနာယကဥပ္ပေမူကလေးစားစွာဖြင့်တိုင်ကြပါတယ်ဗျာ။တရားဝင်ပါလိမ့်လို့ရှင်။ကာယဝကြီးတော်နေဥဇုံဝိတော်တော်တမောင်သူနဲ့ခေတ္တစံကိုမိသားစုမှာဓမ္မပူဇာလူတော်ဝင်စက္ကာတိကျစက္ကပ်ပြုလန်းပေးပါယံလေးစားစွာဖြင့်တိုင်ကြပါတယ်ခင်ဗျာ။ဆက်လက်၍နှစ်ဖက်သောမိဘများအကူထား၍
တော်ရင်မဲ့နိုင်တမိမန်ယူရဘုရှင် USA ကာဖလိုက် USA မိသားစုတို့မှာဓမ္မဘုရားလူတော်ဝင်ကျက်ဆယ်သိန်းပြဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးမစ္စတာဝရဟိလီယာဒေါ်ရည်တွေကာဒစ်မန်ဘရန်ဒန်မိသားစု USA မှာဓမ္မဘုရားတော်ဝင်5သိန်းကျပ်ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုက်ဦးကြီးပါနေဥပ္ပယတွေဆက်ဆက်ရေးဥတည်ဆွေအချမ်းကြီးရောင်းဝယ်မိသားစုမှာဓမ္မဘုရားလူတော်ဝင်3သိန်းကျပ်ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဥဝင်းနိုင်တော်ဒီလာဝင်ညင်မောအချမ်းကြီးရောင်းဝယ်မိသားစုမှာဓမ္မဘုရားလူတော်ဝင်3သိန်းကျပ်ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဥမောင်ပိုင်တော်ဤကျူတမိမတ်ပြည်တန်းကမိသားစုမှာဓမ္မဘုရားလူတော်ဝင်3သိန်းကျပ်ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာတိတ်လို့ပဲပြောတာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဥချစ်ဆွေတော်ဝင်းချစ်မိသားစုတို့မှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေကိုလိုတို့ဥဝချွေအားကြီးသူကြီးမှန်၍ဇနီးတော်ဆန်းကြီးတမိမန်းမြင့်အောင်မိသားစုတို့မှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဖခင်ကြီးဦးထွေးရွှေမိခင်ကြီးတော်မြတ်တော်ရာမူထား၍ဖလာယိတဒီကလေးမောင်လေးနဲ့မိသားစုမှာနဝဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဆရာလေးတော်သူဓမ္မစာလီမိသားစုတို့မှာဓမ္မဘုရားလူတော်ဝင်3သိန်းကျပ်ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်ကြောက်ထားပန်ကြပါလေခင်ဗျာသာဓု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 ဆက်လက်ပြီးလိုင်းဦးကြီးပါနေကိုဝင်းစောတော်သူဆောင်စတဲ့မိသားမိတ်တူမိသားစုမှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဥစိတ်မြတ်ဒေါ်တော်မိသားစုတို့မှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဥပ္ပယဘုဒ္ဓဘာသာရေးမိသားစုတို့မှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဆရာကြီးဦးရွှေဝင်းဒေါ်လာကတဲ့မိသားစုတို့မှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးလိုင်းဦးကြီးပါနေဥယျာဉ်နိုင်အောင်ဒေါ်တန်လာဝင်းကာလင်းမောင်ဇွတ်တဲ့နဲ့မိသားစုတို့မှာဓမ္မဘုရားလူတော်ဝင်5ကောင်းတဲ့ဆက်ကလူလည်းပေးပါရန်လေးစားစွာဖြင့်တန်ကြပါလေခင်ဗျာသာဓုသာ
မွေးကုန်ကြီးပါလို့ဆိုအုတ်ချုပ်ရည်ဦးဆန်းဦးတို့ထိုက်ထိုက်အောင်ဒီသားစုတို့မှာဓမ္မပူဇော်လူတော်မူတသိမ့်တဲ့စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေလိုင်းဦးကြီးပါလေဦးအောင်သူဝင်တော်ရေးဝါတမိလေးနိုင်ရည်ဒီကိုမိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာစနေလိုင်းဦးကြီးပါလေဦးချက်ဒီဘယ်လိုပဲမိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေလိုင်းဦးကြီးပါလေဦးမောင်တော်ဒေါက်တာတို့မိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေလိုင်းဦးကြီးပါလေဦးအောင်ဆန်းဒေါက်တာရေးဝင်းမိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေလိုင်းဦးကြီးပါလေဥပ္ပိုလ်ဒီတော်ကြောင့်မိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေလိုင်းဦးကြီးပါလေဦးတန်းတော်ဝင်တော်တိပြုဝင်တပိလေးမသိကြီးမိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေလိုင်းဦးကြီးပါလေဦးအောင်နိုင်ကိုတော်ကိုင်တော်ဝင်တာလင်းမောင်ဖုတ်တဲ့ကိုမိသားစုတို့မှာဓမ္မပူဇော်လူတော်မူ9000ကျပ်စက္ကန့်လူတန်းပေးပါရယ်လေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုစနေဦးဝင်းစိုးတော်ရေးပြမိသားစုတို့မှာဓမ္မပူဇော်လူတော်မူတသိမ့်9000ကျပ်စက္ကန့်လူတန်းပေးပါဖြစ်ပါရခင်ဗျာစနေခဏရဲ့တာလီများဓမ္မမေဖီသူတော်ဒီသူတော်ကောင်းကောင်းတွေလူတန်းတွေ12သိန်း9,900ပြာစက္ကန့်လူတန်းပေးပါရယ်ဥပဒကဥဝဇ္ဇောဝါလေးစားစွာဖြင့်ပန်ကြပါရခင်ဗျာသာဓုသာဓုသာဓုရန်ကုန်တိုင်းဒေသကြီးမော်ဘီခရိုင်မော်ဘီတို့နေဗမေကုန်းတွေ့ရအောင်စုလိုင်းကုန်းတွေ့ရမဟာရဏဓမ္မကျောင်းတဲ့ပြည်ကထိန်လူတော်မင်္ဂလာအောင်ပွဲဓမ္မပူဇာတပင်ဒုတိယညအောင်ပွဲညမဒီလူတော်မူစုစုပေါင်း48သိန်းနဲ့ဓမ္မမိတ်ဆွေခုနှစ်ကာလမီလူတန်းဝင်12သိန်း9,900ကျပ်စုစုပေါင်း59သိန်း9,900ကျပ်ဓမ္မပူဇာဝေဖြစ်တဲ့လူတန်းနိုင်ပါကြောင်းလူတက်ပြမအားလုံးကာလူခေါ်လို့နိုင်ရတဲ့ကျေညာမောင်းတတ်ပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးခန္ဓာစီစဉ်900လူတန်းမှုစုစုတော်အားဒီဆက်တုချနာပြေးဝင်နေဖြစ်ပါလေရှင်ဗျာသူဖြစ်ပါ၏ကထိန်တော်မင်္ဂလာအောင်ပွဲဓမ္မပူဇာနှင့်အောင်ပွဲမြ၏လူတန်းမှုစုစုတော်ဒီဆက်သွင်းချနာပြေးဝင်နေပါယံရိုင်းဦးကြီးရောမဟာရဏဓမ္မကျောင်းတဲ့ပြည်ဦးစီးပဒနာနာယကတက်စီပိဋကပူဇော်ဆရာတော်ဘုရားမှာလူတန်းမှုစုစုတော်ဒီဆက်သွင်းချနာပြေးဝင်နေပါယံဘုရားတပည့်တော်ခြေတော်တော်ဟုကပ်ပြီးတယောက်ထပ်တန်ကြပါလေရှင်ဗျာ
59သိန်း9,900ပါဗျာ တော့ဒီကြောင့်ကြီးကိုနော်ဘာမှမလေးမနောတော်နဲ့ကောင်းမနောသုံးတယ်ကိုနေနော်ဒါပြီးတော့ဒီကြောင့်ရထုတ်တယ်လောက်တော့ဗျာဟုတ်တယ်နော်နောက်ပြီးတော့ဒီထဲမှာဟိုဒီကြောင့်ကြီးကဒီမှာပြီးတာကဘုရားလိုက်ဆိုတော့တရားနာတဲ့ပုဂ္ဂိုလ်တွေအတွက်ချမ်းသာတာနာနိုင်ဖို့အခင်းအရေးကြီးလားမကြီးဘူးလားအခင်းကနော်ဒီလည်းငါလေးပြီးတော့16သိန်းမှပြီပြီးတော့ဥစိုးဝဲတော်ဟောဒီကားက10သိန်း26သိန်းကျော်ခင်းဒါတော့မဒီလည်းမရနော်အဲ့ဒီကုသိုလ်တွေလည်းပဲညောင်းဟုတ်ပြီလားဒီလည်းငါဒီအခင်းကြီးဒီကြောင်းထဲမှာဘာမှပေါင်းလို့ပေါင်းပြီးကုသိုလ်ပဲကုသိုလ်လည်းခင်းပြီးတော့နိုင်အောင်16သိန်းကျော်နော်ဒီလိုမျိုးတော့ဒီကနေ့ပါ10သိန်းအားလုံးပေါင်းခင်းကြီး16သိန်းကျော်ကြာ16သိန်းကျော်ရဲ့နေဓမ္မဘုရားက30သိန်းနော်အဲ့ဒါကိုအားလုံးပြန်ယူလိုက်တယ်ဘာလို့ပြောရအောင်ဒီလိုချာနော်ဒီအမေရပါဒီလိုမှာနာဒီလိုစတဲ့ဒီလိုမှာဒီလိုစတဲ့အားလုံးကဘာလို့ဒီလိုဒီလိုကောင်းဘူးရဲ့ဒါနာဒီကဘာဝနာကောင်းမှုတွေကိုအောင်ဝဲမှုတွေကိုဉာဏ်ဉာဏ်ဆိုင်ဆိုင်အမြောက်ကိုကြားရအောင်အားလုံးဝဲဆိုလိုက်ဤတော်သူရမြတ်ဘုံညာကြောင့်ချမ်းသာအေးကြီးဒေမေမိတိရှိပြီးထုတ်ကြလမ်းမကောက်ခဲရောက်ရပါလို့ထိုးထိုးဘဝကျင်လည်ရလေဒုက္ခပိဒံယမခပါမကောင်းဘုဒ္ဓမြတ်မသိရပဲမကောင်းဘုဒ္ဓမြတ်မမြင်ရပဲမကောင်းဘုဒ္ဓမြတ်မကြားရပဲသဗ္ဗဣစ္ဆာမင်္ဂလာကိုရေကတာဒညစေသောယနေ့ယခုသုယူတမြတ်မြတ်ဘာသာတို့ကိုမိဘဆရာဆွေသဟာနှင့်ကိုမဆောင်ကျက်ကိုဆောင်နဲ့ကျောင်းမဆောင်ကျက်ကျောင်းဆောင်နဲ့ကျောင်းဝိုင်းကိုဆောင်ကျက်ကျောင်းဝိုင်းဆောင်နဲ့ဘုရားကိုဆောင်ကျက်ဘုရားဆောင်နဲ့ရွာကိုဆောင်ကျက်ရွာဆောင်နဲ့ဝိင်းကိုဆောင်ကျက်ဝိင်းဆောင်နဲ့မြို့ကိုဆောင်ကျက်မြို့ဆောင်နဲ့နိုင်ငံကိုဆောင်ကျက်နိုင်ငံဆောင်နဲ့ကမ္ဘာကိုဆောင်ကျက်ကမ္ဘာဆောင်နဲ့သာသနာကိုဆောင်ကျက်သာသနာဆောင်ကအရင်စာရွေးရှိသမျှတော်တော်ဘုံတော်တဲ့ရှိရတဲ့မြတ်ဒီအိယတော်ရကြပါစေဒီငါဝေတိယာထွေတာဒုက္ခစေသောဘုသောအမြတ်အမြတ်အမြတ်ယောယပါသောအာသုအာသုအာသုဘုသောမြတ်
မြအမြယူလာမှုကြပါကုန်တော်သာဓုသာဓုသာဓုဘုရားအမြအမြအမြယူလာမှုကြပါကုန်တော်သာဓုသာဓုသာ စရိတ်ခန္ဓာစီတိ6ရဗုဒ္ဓသာသနာစိတ်ဓာတ်ရှိတဲ့လူသုံးကြိမ်တန်တဲ့နိဗ္ဗာန်ပူဇော်ရေးဓမ္မပူဇာတဲ့တရားအောင်မြင်စွာပြည့်မြောက်ခြင်းဖြစ်ပါတယ်ရှင်ဗျာတို့ဖြစ်ပါ၏ဆရာတော်ဘုရားနဲ့တကွဓမ္မကိစ္စပြုတော်ခြင်းပြုတော်ကောင်းတို့ကဗုဒ္ဓသာသနာစိတ်ဓာတ်တဲ့လူသုံးကြိမ်တန်တဲ့နိဗ္ဗာန်ပူဇော်ရေးဓမ္မပူဇာတဲ့အောင်ပွဲတရားဒီမြောက်ယုံကြည်ပေးပါရန်ဘုရားပြီးတော့ခြေတော်တော်ဥခဲ့၍တရားထမ်းပန်ကြပါလေရှင်ဗျာဘုရားသာသနာစေနာတိတ်တုဘုရားသာသနာစေနာတိတ်တုဘုရားသာသနာစေနာတိတ်တုသာဓုသာဓုသာဓုစိတ်စီရဲ့ခြင်းကင်းပါစေကိုယ်စီရဲ့ခြင်းကင်းပါစေကိုယ်စိတ်နဲ့ပြန်ကျမ်းမာစွာဖြင့်ချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ထူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်စီရဲ့ကြီးကင်းပါစေကိုယ်စီရဲ့ကြီးကင်းပါစေကိုယ်စိတ်နဲ့ပြန်ကျမ်းမာစွာဖြင့်ချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုဘယ်လိုမှဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်စီရဲ့ခြင်းကင်းပါစေကိုယ်စီရဲ့ခြင်းကင်းပါစေကိုယ်စိတ်နဲ့ပြန်ကျမ်းမာစွာဖြင့်ချမ်းသာ